္ဂလာပါရှင် GA channel ကနေကြိုဆိုပါရစေဒါလေးကတော့ border design အသစ်ကလေးပါဒီ border design လေးရဲ့ထိုးနည်းအစစ်အစင်ကိုပြောပြပါမယ်ကြည့်ရအောင်ပါသူ့ရဲ့ဒီ border design လေးကနောက်ကျောဘက်မှာဆိုရင်ဒီပုံစံလေးပေါ်ပြီးတော့ရှေ့ဘက်ချမ်းမှာဒီပုံစံလေးပေါ်ပါတယ်နှစ်ဖက်လာတော့မဟုတ်ပါဘူးဒီ border design လေးကကအဝင်လေးတွေရဲ့နှက်ခမ်းသားလေးတွေနဲ့မဖလာလေးတွေတစ်ပတ်ကလေးတွေခြုံပွားလေးတွေအတွက်လည်းလာပါတယ်ဒီ border design လေးကပထမဦးဆုံးအစမှာ row 1 2 3 4 row 4ဒီအားလုံးဒီအပေါ် row တွေကြီးထိုးထားတာပါပထမဦးဆုံးခြေပင်စာနည်းလေးတိုင်းခြေပင်စတယ်ပြီးတော့အပေါ် row ၄တန်းထိုးထားတာပါဒါလေးကအပေါ် row ၄တန်းထိုးမယ်ထိုးပြီးလို့ရှိရင် row 5ကနေစပြီးတော့ကြည့်ရအောင်ပါတပွင့်တပွင့်ကို15ပင်မှာဒါ34ပင်နှစ်ပွင့်စာအတွက်ဒါ34ပင်မှာကြည့်ရအောင်ပထမဦးဆုံးအနေနဲ့ row 5ကနေစပြီးတော့ကြည့်ပါမယ် row 5မှာအစဆုံးလေးကအောက်ထိုးတပင်အဲ့ဒီအောက်ထိုးတပင်ကဒီနှခမ်းသားအနားလေးလောက်အောင်လို့အမြဲတမ်းမထိုးဘဲနဲ့ချွတ်ချပါတယ်ချွတ်ပြီးရင်အပေါ်လို6ပင်ထိုးမယ်ပုံမှန်ဆိုလို့ရှိရင်အပေါ်လိုထိုးရင်ကျိုးလေးကိုအပေါ်တင်ပြီးကမှထိုးတယ်အခုကကျိုးကိုမတင်တော့ဘူးမတင်မဲနဲ့အပေါ်လို6ပင်ထိုးပါမယ်အဲ့လိုမျိုးအပေါ်လိုထိုးလိုက်တဲ့အခါမှာဒီနားလေးမှာကျိုးလေးကခုံလေးဖြစ်နေပါလိမ့်မယ်အဲ့နေရာလေးကကျိုးတင်ပြီးသားလို့ဖြစ်နေပါလိမ့်မယ်အဲ့တော့အပေါ်လိုပထမဦးဆုံးအောက်ထိုးတပင်အပေါ်လို6ပင်ဒါလေးက row 5 ပါ row 5မှာပထမဦးဆုံးအောက်ထိုးတပင်ကနေကျိုးမတင်မဲနဲ့ကျိုးလေးကိုဒီတိုင်းလေးထားပြီးတော့အပေါ်လို6ပင်ထိုးပါမယ်အပေါ်လို6ပင်ပြီးရင်အပေါ်လို3ပင်ပူပြီးတော့ထိုးမယ်အပေါ်လို3ပင်ပူပြီးတော့ထိုးမယ်3ပင်ပူတပင်ထိုးမယ်3ပင်ပူထိုးလိုက်မယ်3ပင်ပူထိုးပြီးလို့ရှိရင်အပေါ်လို6ပင်သူကမှတ်ရတာလေးကအဆင်ပြေပါတယ်တပွင့်ကိုအခုပထမဦးဆုံးမှာအပေါ်လို6ပင်3ပင်ဘူးတစ်ခါထိုးတယ်နောက်အပေါ်လို6ပင်ထိုးမယ်ပထမဦးဆုံးအောက်ထိုးလေးထိုးတယ်ကျိုးကိုမတင်မဲနဲ့ထားတော့ကျိုးလေးကခုံလေးရှိမယ်နောက်အပေါ်လိုကို6ပင်ထိုးမယ်3ပင်ဘူးတစ်ပင်ထိုးမယ်နောက်အပေါ်လို6ပင်ထိုးမယ်အပေါ်လို6ပင်ထိုးမယ်ပြီးသွားပြီဆိုလို့ရှိရင်ဒီနားလေးမှာအောက်ထိုးတစ်ပင်ထိုးမယ်အဲ့ဒီအောက်ထိုးဒီကျိုးကိုအောက်မချဘဲနဲ့အောက်ထိုးလိုက်အဲ့လိုထိုးလိုက်တော့ဒီမှာကျိုးလေးကတင်ပြီးသားလေးဖြစ်နေတယ်နောက်အပေါ်လို6ပင်ထိုးရမယ်အပေါ်လိုကျိုးကိုအပေါ်မတင်ဘဲနဲ့ထိုးလိုက်မယ်အဲ့တော့ကျိုးလေးကဒီနားလေးမှာကျိုးတင်လေး2ပင်ဖြစ်နေလိမ့်မယ်နော်အပေါ်လို6ပင်3ပင်4ပင်5ပင်6ပင်ပြီးရင်အပေါ်လို3ပင်ဘူးတပင် row 5ကအပေါ်လို6ပင်အပေါ်လို3ပင်ဘူးတာတပင်နောက်အပေါ်လို6ပင်အပေါ်လို6ပင်အပေါ်လို6ပင်ပြီးတဲ့အခါမှာအောက်ထိုးလေးထိုးရမယ်အောက်ထိုးလေးထိုးတဲ့အချိန်မှာကျိုးကိုအောက်မချဘဲနဲ့အောက်ထိုးလေးထိုးမယ်ဒါလေးကအဖျားလေးမလို့တပင်ပိုးပြီးတော့ထားတာဒါလေးက row 5 ပါ row 5လည်းပြီးရော row 6ကိုရောက်သွားမယ် row 6မှာဒီတန်းလုံးအပေါ်လို့ထိုးမှာပါ row 6တန်းလုံးကတော့ရှိသမျှအားလုံးတန်းလုံးကိုအပေါ်လို့တွေကြီးထိုးမှာပါrow 6ကတန်းလုံးအပေါ်လို့ထိုးမယ်အားလုံးအဆုံးထိ row 6ဒီအပေါ်လို့ပဲထိုးပါမယ်row 7ကိုရောက်သွားပြီ row 7ကြည့်ရအောင် row 7မှာအဖျားဆုံးကတော့အောက်ထိုးလေးချွတ်လိုက်တယ်ပြီးရင်ကျိုးတင်မယ်နောက်အောက်ထိုးတပင်ရှိအဲ့ဒါလည်းပြီးရောအပေါ်လို9ပင်ထိုးမယ်
အပေါ်ရိုး9ပင်အခုရိုး7ကိုစာရေးပြီးမှတ်ထားပါမယ်အပေါ်ရိုး9ပင်အပေါ်ရိုး9ပင်ပြီးလို့ရှိရင်အပေါ်ရိုး3ပင်ဘူးတပင်ထိုးမယ်အပေါ်ရိုး3ပင်ဘူးတပင်ပြီးရင်အပေါ်ရိုး9ပင်အပေါ်ရိုး9ပင်အဲ့ဒါပြီးသွားပြီဆိုလို့ရှိရင်အောက်ထိုးရောက်သွားပြီအောက်ထိုးတပင်ထိုးမယ်ကျိုးတင်မယ်တပင်ထိုးမယ်ကျိုးတင်မယ်ပြီးရင်အောက်ထိုးတပင်ထိုးဒါတပွင့်နဲ့တပွင့်နဲ့ကြာအဲ့ဒါပြီးရင်အပေါ်ရိုး9ပင်အပေါ်ရိုး9ပင်အပေါ်ရိုး9ပင်ပြီးလို့ရှိရင်အပေါ်ရိုး3ပင်ဘူးတပင်အပေါ်ရိုး9ပင်အပေါ်ရိုး3ပင်ဘူးတပင်ပြီးရင်အပေါ်ရိုး9ပင်အပေါ်ရိုး9ပင်အဲ့ဒါလည်းပြီးရောအပေါ်ရိုး9ပင်ပြီးရင်အောက်ထိုးတပင်ကျိုးတင်အောက်ထိုးတပင်ဒါပဲဒါလေးကအဖျားလေးမှာတပင်တမင်ပိုးထားတာနှခမ်းလာအောင်လို့ဒါဆို row 7ပြီးသွားပြီ row 8ကိုရောက်သွားပါပြီ row 8ကတော့ row 8တန်းလုံးအပေါ်ရိုးထိုးမှာပါခုနကတော့ row 6နဲ့အတူတူပါပဲအခုဒီ row 8တန်းလုံးအားလုံးဒီအားလုံးအပေါ်ရိုးထိုးမှာပါ row 6တန်းလုံးအားလုံးအပေါ်ရိုးထိုးလိုက်ပါမယ်ကဲအခု row 9ကိုရောက်သွားပါပြီ row 9လေးကြည့်ရအောင်ပါ row 9လေးကြည့်မယ်ဒါလေးကအဖျားဆုံးပင်လေးကနှခမ်းလာအောင်ချွတ်ချတယ်ဒီတစ်ခါကျတော့ဒီ row 9လေးမှာအဖျားဆုံးလေးမှာတပင်ထိုးရမယ်အဲ့တော့အဖျားဆုံးမှာအောက်ထိုးက2ပင်ဖြစ်သွားတယ်2ပင်ပြီးကမှကျိုးတင်အောက်ထိုးတပင်ဒါလေးက row 9မှာအဲ့ဒါလေးပြီးမှကျိုးလေးတင်ပြီးတော့အပေါ်ရိုးက4ကဖြစ်သွားပါပြီအပေါ်ရိုးတပင်အပေါ်ရိုး2ပင်အပေါ်ရိုး3ပင်အပေါ်ရိုး4ပင်အပေါ်ရိုး4ပင်ပြီးတော့အပေါ်ရိုး3ပင်ဘူးတပင်အပေါ်ရိုး3ပင်ဘူးတပင်ပြီးရင်နောက်ထပ်အပေါ်ရိုး4ပင်ဒါလေးက row 9မှာအဲ့ဒါပြီးရင်အောက်ထိုးရောက်သွားပြီအောက်ထိုးလေးကကြတော့သူကအောက်ထိုးလေးက2ပင်ထိုးမယ်အောက်ထိုး2ပင်ထိုးပြီးကမှကျိုးတင်တယ်နောက်ဒီမှာအောက်ထိုးလေးတပင်ထိုးမယ်နောက်ကျိုးတင်မယ်အောက်ထိုး2ပင်အောက်ထိုး2ပင်အဲ့ဒါလည်းပြီးတော့ကျိုးလေးကိုပြန်တင်မယ်အပေါ်ရိုး4ပင်အပေါ်ရိုး4ပင်ပြီးရင်အပေါ်ရိုး3ပင်ဘူးတပင်အပေါ်ရိုး3ပင်ဘူးတပင်နောက်အပေါ်ရိုး4ပင်အပေါ်ရိုး4ပင်ပြီးရင်အောက်ထိုးရောက်သွားပြီဒီခါအောက်ထိုးလေးက2ပင်ထိုးမယ်အောက်ထိုးလေး2ပင်ထိုးမယ်ကျိုးတင်နောက်အောက်ထိုးဒါလေးက row 9ပြီးသွားပါပြီ row 10ကိုရောက်သွားပါပြီ row 10တန်းလုံးကတော့အားလုံးဒီတန်းလုံးကိုအပေါ်ရိုးတွေကြီးထိုးမှာပါ row 10တန်းလုံးအားလုံးခုနကတော့လိုပဲအပေါ်ရိုးတွေကြီးအားလုံးတန်းလုံးထိုးပါမယ်ဒါ row 10မှာခု row 11ကိုရောက်သွားပါပြီ row 11ကိုကြည့်ရအောင်ပါ row 11မှာပထမဦးဆုံးကတော့အောက်ထိုးလေးတပင်အောက်ထိုးလေးကပထမဦးဆုံးအောက်ထိုးလေးတပင်ဖြစ်တယ်ပြီးရင်ကျိုးတင်တယ်ပြီးရင်တပင်2ပင်3ပင်ရှိပါမယ်အောက်ထိုးလေး3ပင်ထိုးရပါမယ်အောက်ထိုး3ပင်ပြီးတော့အပေါ်ရိုးဒီ row 11မှာတော့အပေါ်ရိုးက3ပင်ဖြစ်သွားပါပြီအပေါ်ရိုး3ပင်အပေါ်ရိုး3ပင်ပြီးတော့
သုံးပင်ဘူးတပင်သုံးပင်ဘူးအပေါ်ရိုးသုံးပင်ဘူးတပင်ပြီးတော့နောက်အပေါ်ရိုးသုံးပင်အပေါ်ရိုးသုံးပင်ပြီးရင်အောက်ထိုးသုံးပင်အောက်ထိုးသုံးပင်ကျိုးတင်မယ်တပင်ထိုးမယ်ကျိုးတင်မယ်နောက်အောက်ထိုးသုံးပင်ရှိအောက်ထိုးသုံးပင်ပြီးရင်အပေါ်ရိုးသုံးပင်ရိုးအလဲပန်းမှာအောက်ထိုးသုံးပင်အပေါ်ရိုးသုံးပင်သုံးပင်ဘူးတပင်အပေါ်ရိုးသုံးပင်ဘူးတပင်အပေါ်ရိုးသုံးပင်ဘူးတပင်ပြီးတော့အပေါ်ရိုးသုံးပင်အပေါ်ရိုးသုံးပင်နောက်အောက်ထိုးသုံးပင်အောက်ထိုးသုံးပင်ကျိုးလေးတင်လိုက်မယ်ဒါအဖျားလေးမူလို့အောက်ထိုးလေးကနှစ်ပင်ကျန်းနေတာဒီဥစ္စာကတော့ရိုး11ပြီးသွားပါပြီရိုးတွဲကိုရောက်သွားပါပြီရိုးတွဲကတော့တဒန်းလုံးအပေါ်ရိုးထိုးရမှာပါရိုးတွဲတဒန်းလုံးကတော့အပေါ်ရိုးထိုးလိုက်ရအောင်နော်ကဲအခုဆိုရင်ရိုး13ရိုး73ကိုရောက်သွားပါပြီရိုး73လေးကြည့်ရအောင်ပါသူကတော့ရိုး18ခုပဲပါတာပါပြီးတော့မှာပါရိုး73လေးကိုကြည့်ရအောင်ရိုး73လေးကဒါပထမဆုံးအောက်ထိုးလေးတစ်ပင်ကျိုးတင်မယ်ပြီးရင်ရိုး73မှာကြတော့အောက်ထိုးက4ပင်ဖြစ်သွားမယ်ရိုး73မှာအောက်ထိုးက4ပင်အပေါ်ရိုးက2ပင်အပေါ်ရိုးက2ပင်ပြီးရင်အပေါ်ရိုး3ပင်ဘူးတပင်အပေါ်ရိုး3ပင်ဘူးတပင်နောက်အပေါ်ရိုး2ပင်အောက်ထိုး4ပင်အောက်ထိုးက4ပင်အောက်ထိုး4ပင်ပြီးရင်ကျိုးတင်မယ်တပင်ထိုးမယ်ကျိုးတင်မယ်နောက်အောက်ထိုး4ပင်ရှိအောက်ထိုး4ပင်အပေါ်ရိုး2ပင်ရိုး73မှာအပေါ်ရိုးက2ပင်နောက်အပေါ်ရိုး3ပင်ဘူးတပင်အပေါ်ရိုး3ပင်ဘူးတပင်နောက်အပေါ်ရိုး2ပင်အဲ့ဒါပြီးရင်အောက်ထိုးလေးက4ပင်အောက်ထိုး4ပင်ကျိုးတင်လိုက်မယ်ဒီဖြားလေးကတော့တပင်ပိုးထားခဲ့တာမို့လို့2ပင်ဒါလေးကရိုး73ပြီးသွားပါပြီရိုး14ကိုရောက်ပါပြီရိုး14ကတော့ခုနကလိုပဲတဒန်းလုံးအားလုံးအပေါ်ရိုးတွေကြီးထိုးမှာပါအစင်မဖော်တဲ့ဘက်ရိုး14အားလုံးတဒန်းလုံးရှိသမျှအားလုံးအပေါ်ရိုးတွေကြီးထိုးလိုက်မှာပါrow 15ကိုရောက်သွားပါပြီ row 15 row 50လေးကိုကြည့်ရအောင်ပါ row 50မှာကြတော့ဒါအဖျားဆုံးလေးကတော့တပင်ချွတ်လိုက်တယ်ကျိုးတင်မယ်ပြီးရင်အောက်ထိုးက row 15မှာ row 50မှာ9ပင်ဖြစ်သွားမယ်အောက်ထိုး9ပင်ထိုးပါတယ်အောက်ထိုး9ပင်ထိုးပြီးလို့ရှိရင် row 15မှာကြတော့အပေါ်ရိုးကတပင်အပေါ်ရိုးတပင်အပေါ်ရိုး3ပင်ဘူးတပင်အပေါ်ရိုးတပင်အပေါ်ရိုး3ပင်ဘူးတပင်နောက်အပေါ်ရိုးတပင်ဒါရိုး15မှာအဲ့လိုဖြစ်သွားမယ်အောက်ထိုးက9ပင်ဖြစ်သွားမယ်1 3 4 5ပင်အောက်ထိုး9ပင်ပြီးရင်ကျိုးတင်မယ်အောက်ထိုးတပင်ထိုးမယ်ကျိုးတင်မယ်ပြီးရင်အောက်ထိုးက9ပင်ဖြစ်မယ်3ပင်4ပင်5ပင်အောက်ထိုး9ပင်ပြီးရင်အပေါ်ရိုးကတပင်နောက်အပေါ်ရိုး3ပင်ဘူးတပင်အပေါ်ရိုးတပင်
အပေါ်ရိုး3ပင်ဘူးတစ်ပင်နောက်အပေါ်ရိုးတစ်ပင်အောက်ထိုးက9ပင်ဒါရိုး15မှာအောက်ထိုးက9ပင်ဖြစ်သွားပါတယ်အောက်ထိုး9ပင်လဲပြီးတော့ကျိုးတင်မယ်ဒါလေးကအဖျားလေးမှာတပင်ပိုးထားတဲ့အတွက်အောက်ထိုး2ပင်ကဲ row 16ကိုရောက်သွားပါပြီ row 18ဆိုရင်ပြီးပါပြီ row 16ကတော့ဒီတဒန်းလုံးအားလုံးအပေါ်ရိုးပဲထိုးမှာပါrow 17 ဆက်ခွန်ကိုရောက်သွားပါပြီ row 17လေးထိုးပြီးကြည့်ရအောင်ပါ row 17မှာဒါအဖျားဆုံးလေးကတပင်ပြီးရင်ကျိုးတင်တယ်အောက်ထိုးက6ပင်ဖြစ်သွားပါမယ် row 19မှာအောက်ထိုးက6ပင်ဖြစ်သွားမယ်3ပင်4ပင်5ပင်အောက်ထိုးက6ပင်ဖြစ်သွားမယ်အောက်ထိုး6ပင်လဲပြီးရောအပေါ်ရိုးကကြတော့3ပင်ဘူးတစ်ခုရဲ့ပဲဖြစ်သွားပါမယ်ဒါ row 19ဒီတန်းပြီးရင်နောက် row 18ပြီးပါပြီအပေါ်ရိုး3ပင်ဘူးတစ်ပင်ပြီးရင်အောက်ထိုး6ပင်3ပင်4ပင်5ပင်အောက်ထိုး6ပင်ထိုးမယ်ကျိုးတင်မယ်အောက်ထိုးတစ်ပင်ထိုးမယ်ကျိုးတင်မယ်နောက်အောက်ထိုးက6ပင်ဖြစ်သွားပါမယ်အောက်ထိုး6ပင်လဲပြီးသွားရောအပေါ်ရိုးအလှည့်မှာ3ပင်ဘူးတစ်ပင်ပဲရှိပါတော့မယ်အပေါ်ရိုး3ပင်ဘူးတစ်ပင်ပြီးတော့အောက်ထိုး6ပင်အောက်ထိုး6ပင်ကျိုးလေးတင်လိုက်မယ်ဒါဆိုရင်ဒါက row 17ဆက်ခွင်ပြီးပါပြီ row 18တဒန်းလုံးကတော့အပေါ်ရိုးတွေကြီးထိုးမှာပါအဲ့ဒါလေးထိုးပြီးသွားပြီဆိုလို့ရှိရင်ဒီနှစ်ပတ်ကလေးပြီးသွားပါပြီအခုလိုမျိုးလှပတဲ့ fancy design လေးတွေနဲ့နှစ်ပတ်ကလေးတွေအလှလေးတွေကြည့်ကျင်တယ်ဆိုလို့ရှိရင်ကျမရဲ့ channel လေးကို subscribe လုပ်ထားပေးပါကျေးဇူးတင်ပါတယ်ရှင်